ဲဘယ်လောက်ပေးကြပါလားအဲဇဝင်ရန်ရိုက်တဲ့အချိန်မှာတော့ဒီကြွက်ကိုက်ရမယ်ဆိုတာကျွန်တော်ရိုက်သေးတာကျွန်တော်သိရဲအဲကျန်တာတော့ဒီဇောက်ထိုးတွေလည်းလောက်ရမယ်ဆိုတာလေကြိုပြောတယ်ပေါ့နော်ကျွန်တော်အဲ့အချိန်ကန်ကောင်းနေတော့အဲဂျွန်းမားတွေပါလေလည်းတင်ထားတဲ့အချိန်မှာကျွန်တော်ဇောက်ထိုးဟက်စတန်တို့ဟန်စတန်တို့ထောင်းရတာရှိရဲအဲ့မှာကြာကြာလေးလှုပ်တဲ့အလေးချင်းလေးရထားတယ်အဲ့ဒါကြောင့်လည်းကျွန်တော်နည်းနည်းလေးခံနိုင်ရှိသွားပြီးတော့လုံနိုင်တော့ဒါအရန်ပင်မှန်းတယ်ဟုတ်ကိုကြွက်ပေးစားကြတော့ကျောက်ကလည်းအဲ့လိုပဲသူတို့တော့ဟိုဘောတေချာလေးရောပြင်စင်ထားတယ်လှုပ်လို့ရတယ်ဆိုတော့လှုပ်တယ်ဒါပေမဲ့ကျွန်တော်ကြိုက်တဲ့အချိန်မှာဒီဘိုက်ကအရှင်ဆိုတော့ဘိုက်ကနေကြိုက်တာသူကယုံတော့ရိုက်တဲ့အချိန်မှာရိုက်လို့မရလိုက်ဘူးဒါကကျွန်တော်လက်သေးနဲ့ပြန်ကုတ်လိုက်လည်းရှိရဲအဲ့လိုမျိုးဆိုတော့ကျွန်တော်အမီးရနေပဲကြိုက်လိုက်ရတော့နော်အဲ့အဲ့ဒါတကူပဲဟုတ်ဘယ်လိုဖြစ်လဲမရှိဘူးအရှင်လားဗောဘယ်လိုမျိုးတယောက်ဆောင်ခဲ့ရလဲအဲ့လိုခံရရတဲ့ကတည်းကကျွန်တော်အဓိကအဲ့လိုစိတ်ထဲဒီကရိုက်တာတကူပဲကျွန်တော်စီးမျောပြီးအလုပ်လုပ်ရတာဆိုတော့အဲ့ဒါတွေအလုံးခဏမေ့သွားတယ်ပြောကျွန်တော်ကမြင်းလဲအရင်တော့မြင်းစည်းရပါဆိုလဲအဲ့လိုပဲမြင်းစည်းရမှာအရင်ကြောက်တယ်ဒါပေမဲ့တကယ်ကားရတဲ့အချိန်မှာ character move ရစီးပြီဆိုလို့ရှိရင်မကြောက်ဘူးပြီးမှဒူးတုံတုံတော့ဗောနော်အဲ့လိုအလုံးလုံးနေတော့မေ့သွားတယ်အားကြီးကိုနည်းနည်းပေါ့ဆုံးနေတဲ့ခံလေးခုနောက်ပိုင်းရဒုတင်တာတစ်တိုက်ဖြစ်နေတော့ပရိသတ်တွေကဒီ character နဲ့ပဲကိုယ်အမြဲတမ်းသားတဲ့မြင်သွားမှာပေါ့စိတ်ပုံကျွန်တော်မှာအစ်တတယောက်ဖြစ်တဲ့အတွက်ရတဲ့ဟာကိုအကောင်းဆုံးကြိုးစားနေရတယ်ဆိုတော့လေကျွန်တော်မှာ solid character ကြီးပဲထပ်နေအကောင်းထပ်နေလိမ့်မယ်ဗောဒါပေမဲ့ကျွန်တော်ယုံကြည်မှုတစ်ခုကတော့ကျွန်တော်လူမသေးသေးတွေ့ကာရက်တာမသေးဘူးပေါ့ကာရက်တာကကျွန်တော်အများကြီးစူးစမ်းပိုင်ခွင့်ရှိရဲအများကြီးကန့်လန့်လာတဲ့ပုံမျိုးဒီအကောင်းဆုံးစူးစမ်းမှာအဲ့တော့ကျွန်တော်ကာရက်တာတည်မှာလုံးဝမကြောက်ဘူးဟုတ်တည်ရှာလိုက်ပြအမတရားတော့ပြုတ်ကောင်းတဲ့အမားနဲ့ကအခုခီးသွားတဲ့တောက်ချောက်မှာလေအမြဲစားနောက်နေရလေအဲသူ့မှာကအရန်ဝိုင်းတေးဥဆောင်တေးဥဆောင်ကြီးတယောက်ဆိုပေမဲ့ကျွန်တော်တို့အစ်စ်တွေကိုအများကြီးပေါ်ပေါ်ယူပျော်ရွှင်နေနေပေးရဆိုတော့လေအဲကျွန်တော်အရန်လေးစားအားကြရအရန်ချစ်တဲ့အမတွေမှာရှည်ဆုံးပါဟုတ်ဆရာဘယ်လိုချက်တွေလေးစားအတူတူနေတယ်ဒီကနေ့လည်းပြောပြရအောင်အမကအလုပ်လုပ်ပြီဆိုလို့ရှင်အဲ့လိုပေါ့သူအားမနာတတ်ဘူးသူလှုပ်ချင်တဲ့ဟာပွင့်လင်းပြောတယ်အဲသူလှုပ်နိုင်တဲ့အတိုင်းတော့အကုန်ကြိုးစားတယ်အကုန်အိတ်တုံဖာမောက်အကုန်လှုပ်တာဆိုတော့လေအဲကျွန်တော်ကအဲ့ဒါကိုအားကြရကျွန်တော်တို့တင်ရောက်အတူအပြိုင်တေးဥဆောင်တဲ့ဒီတခိုင်းနိုင်ငံပြည်တို့ဆရာနောက်ဆုံးဆင်းဆိုလို့ရှင်လေသူကျွန်တော်အားနာရဆိုပေမဲ့ရင်ထဲမှာပဲရှိရသူလှုပ်ဆရာရှိရအကုန်ပြီးအောင်လှုပ်သွားတယ်ကျွန်တော်လည်းအမကိုအားနာရဆိုပေမဲ့အပြင်မှာအရန်လေးစားရဆိုရင်ပဲဒီထဲမှာကျွန်တော်ကခွေးမတွေရောဗာတွေရောအဲ့လိုဆဲတာပြူတာတွေလည်းပါတယ်ဆိုတော့လုတ်ပြီးမှကတော့ကြတယ်အမကလည်းကျွန်တော်ပြန်တောင်းမှန်တယ်ကောင်းလေး sorry နော်ဒါကတော့အရန်ချစ်ဖို့ကောင်းတယ် give side ပေါ့နော်ကျွန်တော်ကိုအရန်ကဲလုတ်ပြီးရကျွန်တော်ဆောက်ထုတ်လုံနေနေအဲ့လိုသတိလက်တဲ့ item မျက်လုံးကိုစိုက်ပြီးတော့မျက်ဖြူပြန်လိုက်တဲ့ဟာ item လောက်တော့အမတကယ်ထင်ပြီးသူမျက်ရည်တွေပါဝဲပြီးကျွန်တော်ဆွဲထုတ်တယ်ဒါဆိုကျွန်တော်အရန်သူတို့ give side ပေးတာအမက give side ပေးတာပေါ့နော်ကျွန်တော်အဲ့စီစဉ်တာအများကြီးကျေးဇူးတင်ပါတယ်